အဲ့ဒါတဲ့မိဂရေကဖြစ်သေးတဲ့ခန္ဓာကိုယ်ရဲ့တစိတ်တွေသာဟုတ်တယ်ကိုမဟုတ်ဘူးလို့မှတ်ထားရမယ်။တရားရဖန်ဆင်းတယ်ဇမားကဖန်ဆင်းတယ်လို့ယူထားတဲ့ယူတယ်လည်းရှိအဲ့ဒီယူတယ်ဒီကားလို့ဆိုလို့ရှိရင်မှားတော့ယူတယ်မိစ္ဆာယူတယ်လို့မှတ်ပါ။အဲ့ဒီမိစ္ဆာယူမှလွတ်ချင်းကျွတ်ချင်းကိုလို့ရှိရတယ်ဂါရမရဲ့မှန်ကဘုရားကလည်းဒီပြိဿသမုပ္ပါဒေသနာတော်ရှိတယ်လို့ဆုံးဖြတ်ချက်ချပါ။ဘုရားကလည်းရှိတယ်လို့ပဲဆုံးဖြတ်ချက်ချပါ။ဘုရားကရှင်ကိုရမကြီးဒီပြိဿသမုပ္ပါဒေအစကိုလည်းသိတော်မူခဲ့အဆုံးကိုလည်းသိတော်မူခဲ့ဆိုတာလည်းမှတ်ရမယ်။အစသိခြင်းကြောင့်လည်းကိုရမကြီးသံဃာကညာပွားတော်မူခဲ့။အဆုံးသိခြင်းကြောင့်လည်းဘုရားဖြစ်သို့ရောက်တော်မူကဲဆိုတာကကြောက်မှားရတယ်မှန်ပါပါအစသီးတဲ့သံဃာကညာပွားမှန်ပါပါအဆုံးသီးတယ်နဲ့ဘုရားဖြစ်သို့ရောက်တော်မူမှန်ပါပါအဲ့တော့ဒီဓမ္မတွေရဲ့ကိုတန်းတဲ့ကိုဆိုတော့ပဲအစလည်းသိမှအဆုံးနဲ့သိမှသံဃာဒိဋ္ဌိဝိသေစာကင်းပြီးဒီကလာတဲ့ဓမ္မတွေဥပက္ခဏညာတို့တော့ဝင်နေကြတယ်ဒိဋ္ဌိဝိရိယကိစ္စမကင်းပဲနဲ့ဥပက္ခဏဉာဏ်သက်ဝင်နေလို့ရှိရင်ဥပက္ခဏအပေါင်းအထုညာတော့လေဒိဋ္ဌိဝိရိယမကင်းတဲ့ဆိုတော့မရဘူးလို့မှတ်ပါမှန်ပါဗျာဒါဖြင့်ဥပက္ခဏအထုခြင်းလို့ရှိရင်ပရိစ္ဆသမုပ္ပါနားလည်မှဒိဋ္ဌိနဲ့ဝိရိယကိစ္စကင်းမယ်မှန်ပါဗျာဒိဋ္ဌိဝိရိယကင်းပြီးအထုမှသာလျင်လေမညာဘုံညာရမယ်လို့မှတ်ကြပါအဲ့ဒါဓမ္မတွေကိုကြောင့်ကိုသိရစဉ်းစားကြရဘူးဘုရားဘောနဲ့လည်းယုံကြည်ဆရာဓမ္မဘောနဲ့လည်းယုံကြည်ပြီးဒီကလာဓမ္မတို့ဒီယခုသင်္နာပမှန်နေကြလားနိဗ္ဗာန်ဘက်ထဲရောက်နေကြကြလားဆိုတာကိစ္စပါဘုရားကောင်းပြီနိဗ္ဗာန်ဘက်ထဲရောက်နေတယ်ဆိုတော့ဓမ္မရမင်းနဲ့တိုင်းနဲ့နှစ်နံပါတ်ဆိုတော့ကြားပါပဲနော်ပြစ္ဆုတ်ပါအကျိုးချင်းရာ၅ပါးမှန်ပါဘူးဟုတ်ကဲ့ကဲ့ဒါကျတော့ဝิญဉာဏ်ကလည်းနာဖတ်ကဝေဒနာလို့မတွေ့ဘူးလားမှန်ပါဘူးအဲ့ဒါကိုဓမ္မရနားရတဲ့နင်းနဲ့ပြောရင်ခန္ဓာ၅ပါးမှန်ပါဘူးပရိစ္ဆေသမုပ္ပါလို့ရေတွက်တဲ့ခါကျတော့စာပါအတိုင်းပေါ်ရဲ့မှန်ပါဘူးရှင်းပြီရှင်းပါပြီအော်ဒီကဓမ္မတွေဒီကျောင်းမှာအခုရောက်နေကြတယ်ဝိညာဉ်နဲ့လည်းအခုပြိတ္တိဝိညာဉ်နဲ့လည်းနေကြတယ်ဘောဓိဝိညာဉ်နဲ့လည်းနေကြတယ်ပြိတ္တိဝိညာဉ်ဆိုတာပြိတ္တိစိတ်ကလေးကိုဆိုတယ်ဘောဓိဝိညာဉ်ဆိုတဲ့ဥစ္စာဒီကဓမ္မတွေအိပ်နေတဲ့အခါကျတော့မသိအောင်ဆောင်ရှောက်နေတဲ့ဘဝစိတ်တွေကိုဆိုအခုဘောဓိဝိညာဉ်နဲ့နေကြတယ်လို့မှတ်ပါနော်နာယုတ်တွေကလည်းရှိပါတယ်သောဇဏကံသောတာကယုတ်အိချင်းကံအိဒါကယုတ်ဆိုတော့နာယုတ်တင်တယ်လည်းအခုခန္ဓာကိုယ်ကမရှိကြဘူးသောတာရနာဆိုတော့မျက်စိနားနာကောင်းဇရာတွေကိုဒကာရမတွေရှိကြရဲ့မနဆိုတဲ့စိတ်ကိုအာယံတွေကိုသိရှိတဲ့ဖတ်တာအာယံတွေခံစားတဲ့ဝေဒနာတွေကိုဒါဖြင့်ဒကာကျော်တို့ကစဉ်းစားပါဩပရိစ္ဆေသမုပ္ပါလို့တော့ဝိညာဉ်နဲ့အစလနာဖတ်တာဝေဒနာခန္ဓာလို့ဖတ်လိုက်တော့ခန္ဓာ၅ပါးမှန်ပါဘူးအခုဘယ်လိုလဲနေကြကြုံးတော့မေးလို့ရှင်းပြေဒကာဓမ္မတို့သစ္စာပံအကျိုးချင်းရ၅ပါးကိုနှစ်နံပါတ်သာရှိလာမှန်ပါဘူးနှစ်နံပါတ်ရှိတဲ့အခါကျတော့ဝိညာဉ်နဲ့အစလနာဖတ်တာဝေဒနာနဲ့နေကြရမှန်ပါဘူးရှင်းမလားမှန်ပါဘူးအဲ့ဒါဒီကားလို့ရှင်းရှင်းသစ္စာပိုင်းကိုသူနဲ့ဆက်ပြီးကြည့်လိုက်နှစ်နဲ့ကျဲတဲ့ကြည့်လိုက်တော့ဗာသစ္စာတွေ့ပါဘူး။အော်ယခုတရားနာနေတဲ့ဓမ္မတွေခန္ဓာကိုယ်ထဲမှာဘာပဲပေါ်ပေါ်ဥဒ္ဒမဒုက္ခသစ္စာကမှာရုပ်ပေါ်လဲဒုက္ခသစ္စာနာမ်ပေါ်လဲဒုက္ခသစ္စာမျက်လုံးရုပ်ကလေးပေါ်ရင်အော်ဓမ္မတွေသင်္ကန်းနဲ့ချင်းယခုကမှာဒုက္ခကပင်လေဝေးနေတော့တယ်လို့တရားစစ်တရားကျော်ဖတ်လိုက်တယ်ဒါကြောင့်ဘေကာရှုရှုဘုန်းကြီးဓမ္မတွေကျင့်မှုပြမှုတွေ့တာဒီဒုက္ခသစ္စာကြီးမှန်လားယခု
ရတာကတော့ဗာသစ္စာဒါဖြင့်ဒီတိုင်းရှိတာတွေကုသေးဒီကားလို့ရှင်ပြမှုနဲ့ပြမှုပဲရှိမှာပါအဲ့ဒီပြမှုပြမှုတွေကဗာသစ္စာအဲ့ဒါကြောင့်တရားဓမ္မတို့သံဃာနဲ့ခန္ဓာ၅ပါးဝိညာဉ်၅ပါးသက္ကနာဖက်ကဝေဒနာဆိုတာဒီပြစ်စုပန်ကျိုးတကွာသစ္စာကြတာဒုက္ခသစ္စာအော်ဒါဖြင့်လူဘဝဗာသစ္စာတဲ့သံဃာလူဘဝကြီးဟာဒုက္ခသစ္စာတဲ့ကကျွဲဒါရင်ကဖြင့်လူဘဝဒုက္ခသစ္စာဆိုတာဘုရားရှင်ကုရမေကြီးဟောတော့ဓမ္မစကြာရာဘိဒပုဂ္ဂိုလ်များကတန်ခိတ်ဒေနာပြင်စုပါရနက္ခန္ဓာပိဒုက္ခခန္ဓာ၅ပါးပါတဲ့ဒုက္ခသစ္စာလို့ဟောထားတယ်ငင်းလျာမရှိအောင်မှန်းနေကြဘာသစ္စာနဲ့နေကြခင်ရနေရတာလေတဲ့ဖြစ်ဒုက္ခပြဒုက္ခနဲ့နေရတာဘာနဲ့နေကြဖြစ်ဒုက္ခပြဒုက္ခနဲ့နေရတာဖြစ်တယ်လည်းဒုက္ခပြတယ်လည်းဒုက္ခခန္ဓာကိုယ်တစ်ခုလုံးကလည်းဖြစ်မှုနဲ့ပြမှုပဲရှိတော့ဒုက္ခသစ္စာလို့ဆိုတာဥက္ကမောင်းလို့တကယ်ကျွဲလို့မငင်းနဲ့တော့ရှင်းတော့ဒါပြန်ဒီဒုက္ခသစ္စာကြီးဟာဩဒီလူ့ဘဝရလူ့ဘဝကိုတပည့်ရေရဒုက္ခသစ္စာရတာကိုဆိုတာသဘောကျလူ့ဘဝရတာဘာသစ္စာရဘယ်နှူးလူချမ်းသာပြောတဲ့ဆံဓမ္မတို့ရှင်းကြပါခင်ဗျားတို့ကိုသမီးများဟောတဲ့လူချမ်းသာလို့ဟောတယ်အခုသေးသေးချာချာဓမ္မစကြာကိုကသာဒီပြိဋ္ဌာန်ကမူပါဒေနာတော်ကိုကသာလိုက်တော့ခန္ဓာ၅ပါးဒုက္ခသစ္စာတရားဉာဏ်ရခန္ဓာ၅ပါးဘယ်နှုန်းတကကျလူချမ်းသာပေါ်ကြတရားဓမ္မတွေလူချမ်းသာပါရလားခင်ဗျားတို့တစ်ခဲမှလားနှစ်ခဲမှလားဒီကဲမှာဒါကနေနေကြတာဒီ၅ပါးနဲ့နေကြတာဒီ၅ပါးနဲ့နေကြတော့ဘုန်းကြီးဓမ္မတွေသင်္ကြန်ကြည့်ရဒီ၅ပါးဘာကိစ္စကိုချမ်းသာကမပါပါလားဓမ္မတွေလည်းလူချမ်းသာနတ်ချမ်းသာဇမချမ်းသာအချင်းချင်းခံစားပြီးဆိုတော့လွဲနေလူချမ်းသာနတ်ချမ်းသာဇမချမ်းသာအချင်းချင်းခံစားပြီးဆိုတော့ဒီဆင်းထပ်ပြန်ကြလေရဲ့ရှိပြီဒုက္ခသစ္စာရဲ့ဟာသူကမောင်ကြီးတို့ငါးပါးပေါက်တောင်းထားတယ်ဆိုငါးပါးပေါက်အကျဉ်းချင်းခံစားပြီးဆိုတော့သူကကိုယ်ကနေတယ်အကျဉ်းဒုက္ခသစ္စာအကျဉ်းချင်းဖြစ်နံပါတ်တော့မှနေရလေဘယ်နဲ့ဆိုကြနဲ့နံပါတ်ပါတဲ့ဆိုခင်ဗျားတို့ပါးစပ်ကိုထွက်ရဲပါဘူးဒါမှမဟုတ်လည်းမသိကြပါဘူးဗျာမသိလို့ဖတ်တာဟာဒကာရမရေမျက်စိဖွင့်ပေးမယ်လို့မရှိလို့ရှင်ခမရတို့ဒီတောင်ဝေးရညံ့ညံ့နေတော့ပါကားတောင်ဝေးရကောင်းနေလဲကောင်းနေတော့ပါကားတော့တောင်ဝေးလို့လေဒကာကျွေးရွေးဆွဲမှာခမရရန်ကြီးတောင်ဝေးဆွဲမှာဆိုငါဘူးဆွဲတက်လိုက်မယ်ဆိုကြောက်ကြရန်နေမယ်ဆိုရဲဘူးလားဆိုရဲပြန်လူချမ်းသာနတ်ချမ်းသာဇမချမ်းသာအချင်းချင်းခံစားပြီးဆိုတော့မျက်နှာပါဒုက္ခသစ္စာဖန်ပန်ဖြစ်ရ၍ဒါကသစ်ပေါ်ဘူးလားပေါ်ပါပါဘုရားမောင်ပေါ်ပါပါဘုရားမျက်နှာပါဒုက္ခသစ္စာဗါရဲဖန်ပန်ဖြစ်ရပါလိမ့်မယ်တောင်းကောမတောင်းကောတောင်းလေဆိုလို့ရတယ်တောင်းလေဆိုလို့ရဇေကသေချာကြည့်ပါလေတဝန်းကြီးကိုကြည့်ပါတခန္ဓာဖြစ်စင်ပါခန္ဓာဖြစ်စင်မှာခွန်ကြီးကချက်ဒီဒီကာရပြောနေတဲ့စကားလို့ဒီလိုလိုကမစိုးနဲ့တော့ဘုရားဟောလို့မှာဒါကြဖြင့်ဓမ္မတို့လူချမ်းသာနဲ့ချမ်းသာဇမချမ်းသာအချင်းချင်းခံစားပြီးအဆုံးစွန်တော့ဘုရားအရင်ရင်ရခံစားအောင်လေအဲ့တော့ဘယ်တော့မှလည်းမဆုံးအောင်ခံစားမှာအဆုံးဆုံးသူထဲတယ်လို့ထဲတာမဆုံးဘူးဆုံးရမြင်ရလားမြင်ပါဘူးအဲ့ဒါခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဒီနှင်းနံပါဘာသေးစားဒါဖြင့်နောက်ဒီလိုလို့တောင်းကျင်ရလို့ရှိရင်ခင်ဗျားတို့
ဒီကဲ့သို့သူရတန်းရသေးရတန်းရတဲ့ကုသကံစေနာရေကြောင့်ဟုတ်လားဒုက္ခကိစ္စအချင်းချင်းခံစားရပါလို့ဘင်းတောင်းရပါမတောင်းရတော့သူများကခင်ဗျားကလူချမ်းသာဆိုရင်ခင်ဗျားတို့ကလည်းမျက်စိကဒုံလုံးကားဖြစ်တော့ရော့လိုက်ပါတမွေးဆိုတဲ့ပုဂ္ဂိုလ်လူချမ်းသာဆိုပြီးဆွဲသွားတော့ဘုရားဓမ္မတွေရော့လိုက်တော့နဲ့နံပါတ်ကြောက်ကြတာပေါ့နဲ့နံပါတ်ဒုက္ခကိစ္စကြောက်သေးကြနေပြီတကယ်ကြောက်ဘူးပဲကြောက်သေးကြအမေတနာရကောင်းတယ်ဒါကလည်းကြောင့်ဒီကြောက်ရှင်းမိပါလိမ့်မလို့မဲရမှာတဏ္ဏပါပြန်ကြည့်အဝိဇ္ဇာဒီပါဘူးမသိတာတဲ့ဓမ္မတွေသစ္စာလေးပါပဲ။ဟောဒီဒုက္ခသစ္စာမသိဘူး။ဒီဒုက္ခသစ္စာဒီဝိဇ္ဇာကသိရဲ့။မသိရအဝိဇ္ဇာမသိတဲ့ဒုက္ခသစ္စာကိုရောက်နေတယ်ဆိုတာမသိပါဘူးလေဒီဝိဇ္ဇာက။အဲကြောင့်ခင်ဗျားတို့ပြုတဲ့ဘုံဘောရလို့ရင်းတဲ့ကုသိုလ်စေတနာသင်္ခါရခင်ဗျားတို့ပြုလိုက်ဘုံဘောရလို့ကျင်တဲ့ကုသိုလ်စေတနာလူချမ်းသာနာချမ်းသာဗျမချမ်းသာလူကျင်တဲ့သင်္ခါရပြုလို့ရပါတယ်ပြုလို့လိုက်တဲ့အခါကျတော့ဒေဝိရှာနဲ့နိုင်တဲ့ခင်ဗျားတို့ဒီနှစ်နံပါတ်ပြန်ရသတိလို့ရတာလားမသိလို့ဒုက္ခသစ္စာရတာဒါကြောင့်ခင်ဗျားတို့တောင်းတဲ့ဆိုကဒဂကျော်ကြီးတို့ယမ်းတောင်းအဝိဇ္ဇာနဲ့တောင်းတောင်းဘာနဲ့တောင်းအဝိဇ္ဇာနဲ့တခါတော့မသိလို့သင်္ခါရလို့ဆိုတဲ့ကုသိုလ်ကိုလုပ်လိုက်ပါတယ်ဒီသံဃာနဲ့သံဃာလူချင်းနဲ့ကုသိုလ်ပေါ့ဗျာအဲ့ဒါလည်းလုပ်လိုက်ပါရောတဲ့ခန္ဓာနဲ့သူကောင်ဥပါဒနဲ့ဆွဲလန့်ကာယကံဝိဇ္ဇာနဲ့ကုသိုလ်တွေဘုံဘဝရက်စေတတ်တဲ့ကုသိုလ်တွေလုပ်လိုက်ပါတယ်လုံးလိုက်တဲ့တွေ့တဲ့သေဒီချောင်းနဲ့ဒီလိုသတ်သွားပြီဒီကကြောင်းနဲ့ဒီကကျိုးသတ်ပြီกว่าဒီသတ်သေးဘူးသေဒီချောင်းနဲ့ဘာသစ္စာရပေါ်ကြဘာသစ္စာရဒီကကျေရင်ဘုကုံလူပန်းတော့ဖြစ်ပြီဖြစ်သေးဘူးလားအမှန်ကြောက်ကြရပါလားယမေဃလူပန်းဖြစ်တယ်ဆိုတော့ဒကာဓမ္မတွေကမကန့်ရင်ရှိရမယ်တဲ့ဟောဒီနေရာမှာမသိလို့လူချမ်းသာနာချမ်းသာလူချင်းတဲ့ကုသိုလ်လုပ်လိုက်သင်္ခါရကုသိုလ်လုပ်လိုက်ဒုက္ခဒီခါတုန်းကမသိတယ်မသိပဲဝေကုန်ခဲ့ကုန်ခဲ့ပါဘူးဟောဒီဒုက္ခကိစ္စလာရဒီကွက်ခွဲလုံးရတာပဲဒီကွက်ခွဲလုံးရတာဒါသစ္စာဒုက္ခသစ္စာဆိုတော့ဒီမှာငွေကုန်လူပန်းလို့ဒီမှာဒုက္ခသစ္စာရရပါဘူးဒီမှာငွေကုန်ပဲဒီမှာလူပန်းဘာသစ္စာအဲဒီလိုဒကာဓမ္မတွေမှာအယူဆိုးကြည့်ကြတယ်ဟာဒကာကျွဲခမားတို့ကံကောင်းကြောင်းသင်းလို့တွေ့ရတယ်လို့တော်တော်လေးပဲနော်နိုင်ငံငါးပါးပေါက်ပြီပေါက်ပါဘူးပေါက်သေးလားပေါက်ပါဘူးတောင်းပြီကပြန်အဝိဇ္ဇာဆိုတာသစ္စာလေးပါးမသိတာဘာခေါ်ကြံသစ္စာလေးပါးမသိတော့ဒုက္ခတာသင်္ခါရလို့လုတ်กว่าလူ့ဘဝရောက်လုတ်กว่าလူ့ဘဝရောက်လုတ်กว่าသင်္ခါရစေနာရေးလုတ်กว่าအဝိဇ္ဇာကမသိတော့တိုက်ထွန်းလိုက်မတရားတိုက်ထွန်းလိုက်တော့သင်္ခါရလို့ဒီလုတ်တယ်ဒါမသိတဲ့ပုဂ္ဂိုလ်လုတ်တာဘယ်လိုဆိုကြပါမသိတဲ့ပုဂ္ဂိုလ်ကုသိုလ်လုတ်တာပြည့်တဲ့ပုဂ္ဂိုလ်ကုသိုလ်လုပ်ရင်ဘုန်းကြီးတို့အားပေးမသိတဲ့ပုဂ္ဂိုလ်ကုသိုလ်သင်္ခါရလုပ်လိုက်တဲ့တွေ့တဲ့သင်္ခါရဖြစ်ပြန်ဒီကြည့်လိုက်မသိတာကဝိညာဉ်ကြည့်လိုက်တာကကုသိုလ်ပြုလုပ်တာသင်္ခါရဟောသင်္ခါရဖြစ်ကြအောင်အလဲပိုင်းရကြည့်တော့ဝိညာဉ်နဲ့သလနာဖသဝိညာဉ်ဆိုတဲ့ခန္ဓာငါးပါးပြန်ပေါ့အလဲပိုင်းပေါ်လာပြီရှင်းအလယ်ပိုင်းမှာတဲ့ဟောဒီဝိညာဉ်သင်္ခါရမင်းတို့လုပ်ခဲ့တယ်ဟောဒီဝိညာဉ်နဲ့ဘာလာနာဖသကိုမင်းတို့ရတယ်မှန်ပါဘူးဗျာဒါကြောင့်တွေ့လိုက်တယ်လားတွေ့ပါရဲ့ဗျာဝိညာဉ်ပြည့်စင်္ခါရသင်္ခါရပြည့်ဝိညာဉ်နဲ့သတ်သွားဘူးကွာမှန်ပါဘူးဗျာမသတ်သေးဘူးလားဒါဖြင့်မတိသောပုဂ္ဂိုလ်ဘုံဘဝတန်တဲ့လူသာသင်္ခါရမှန်ပါဘူးဗျာအသိတာကအဲဘုံဘဝတန်တဲ့လူသာကသင်္ခါရပါဗျာ
ဟောသင်္ခါရဝိညာဉ်သင်္ခါရကြောင့်ဟောဒီဝိညာဏယုတ်ကလာနာသတ္တဝေနာဒုက္ခသစ္စာမှန်ပါဗျာတော်သေးလားမှန်ပါဗျာအဲဒီလေဘိုင်းဒီမှာနော်မှန်ပါဗျာလေဘိုင်းကိုကြောက်ပေါ်မှန်ပါဗျာသတ္တဗံတွေ့မှန်ပါဗျာဝိညာဉ်သင်္ခါရအမိခွင့်နဲ့ကပေါ်ဗျာမှန်ပါဗျာအဝိဇ္ဇာသင်္ခါရနဲ့စပ်ပြီးကာလနေပါပြီတဲ့ဝိညာဉ်နာယကလာနာဖသဝေဒနာနဲ့ဒါဖြင့်ဒုက္ခသစ္စာမသိလို့ဒုက္ခအရာကြောင့်ကုသိုလ်လုပ်လုပ်ခြင်းကသေဒီချမ်းမဲ့ငါးဟောဒီခန္ဓာငါးပါးပြန်ရသဘောကျဒီခန္ဓာငါးပါးဘာသစ္စာလို့မသိမှဆိုလို့ဒုက္ခသစ္စာရှင်းလားရှင်းပါဘေကာလမြာကျုပ်ပြမှာတော့ဆိုတော့ဒီကျက်ပြစ္ဆုတ်ပံကျိုးတော်ဆိုတော့ယခုပြစ္ဆုတ်ပံဘဝမှာရပါဘူးမရဘူးလားရပါဘူးဒါကြောင့်ခင်ဗျားတို့ယခုဘုဘင်းလာပဲသိပေးတော့လွတ်ကြရပါဘူးဖြစ်ပြည့်သေးရောဘာသစ္စာနဲ့နေကြရပါဘူးဘုကောသစ္စာနဲ့နေကြရတယ်ဆိုတာပေါ်ပါလားဩဒါပြန်ဒုက္ခသစ္စာခန္ဓာကြီးဝိညာဉ်သင်္ခါရကပြုလုပ်လိုက်တာပဲလို့သိရပါတော့ဒုက္ခသစ္စာခန္ဓာကြီးဘယ်လိုပြုလုပ်လဲတောင်းလေဒါဖြင့်တရားဉာဏ်မှာဘုရားကဖန်ဆင်းတဲ့ခန္ဓာဟုတ်ပါဘူးမှန်ပါဘူးတကယ်ကြောင့်ဝိညာဉ်သင်္ခါရကြောင့်ဖြစ်ရဲ့မှန်ပါဘူးရှင်းလားရှင်းပါဘူးဘယ်လိုကြောင့်ဖြစ်ရပါလဲတောင်းလေဒီနေ့ဒီလေကန်းကိုပြီးတိုက်ကြည့်ပါတရားဓမ္မတွေအခုစိတ်ဝိညာဉ်နေနဲ့ခန္ဓာနာယုတ်ဒင်းနဲ့ဉာဏ်လေးမျက်စိနာနာကောင်းနေတဲ့ဝေဒနာဖတ်တာတွေနေကြရတယ်။ဩဒါဘုရားဖန်ခြင်းတော့ခေါ်လာတဲ့ခန္ဓာပါလေ။ဒီလိုသိလိုက်တော့ဘုရားစိတ်တို့ဥဒ္ဒမံတို့ကဩဘုရားဖန်ခြင်းတာမဟုတ်ဘူးလေ။မသိလို့လို့မသိလို့ပြုလို့တာပြုလို့လို့ပေါ်ကောမသိလို့ပြုလို့တာပြုလို့လို့ပေါ်လာတာပဲကွာမသိလို့ပြုလို့ကြည်ပြုလို့လို့ပေါ်လာပြီဘာသစ္စာကဲမသိတဲ့ပုဂ္ဂိုလ်များလှူတာတန်းတာဥပမာသိကြပြကောင်းဘာသစ္စာရရဒီကဲမကျင်တော့လို့ဒကာဓမ္မတွေကမသိတဲ့အဲမှာသိုးရတာပိုးလာတယ်ဒါကြကြပါလေလို့မသိရတဲ့ဆိုးရတာဆိုးရတာမသိတာကလူကိုဒုက္ခသစ္စာနောက်ရမှာဒုက္ခဆိုလူချမ်းသာဆိုတာမဟုတ်ပါဘူးဒုက္ခသစ္စာပါလို့ဆိုတာမသိမသိရတဲ့အချိန်ရင်ပြရပါလို့ဆိုတော့ဆိုးရတော့သဘောကျဒါပြန်ရတော့မှမသိဆိုးရကြီးကိုဒါကြကြပါနဲ့ပါလေမသိဆုံးပါရေးဆိုတာပေါ်ကြအဲ့ဒါဒီတရားမျိုးကိုမနာဘူးသေးလို့ဒီကဲလို့ကောင်းဆောင်ကောင်းနဲ့မတွေ့သေးမြကာလပတ်လို့တကကြွယ်ပြီးအဝိုင်းကြီးဆဲဥမှာပဲမရဘူးဒါကြောင့်ဒီဓမ္မတွေဒီရတ္တမသမဉ္ဇနေမကောင်းဆိုင်ကောင်းရှိလေလာပြောင်းတာကြမလိုင်းဖြစ်ကုန်မဖြစ်ဘူးကဲတယ်ရာဇဝကိုမားတော်ကောင်ကြီးခဲ့တာသိပြလားသိပါပါနောက်ဘဝရာဇဝကလေးလုတ်တာပါလေဝိညာဉ်ကသစ္စာလေးပါဒုက္ခသစ္စာမသိသင်္ခါရကဒုက္ခသစ္စာမသိတော့ဘဝဝိညာဉ်ကမသိတော့သင်္ခါရကဒါနကုသိုလ်ပြုလိုက်အဲ့ဒါပုံညာဝိသင်္ခါရလို့ခေါ်ပါတယ်ပုံညာတော့ပုံညာပဲတဲ့ပုံညာဆိုတာကုသိုလ်ပဲတဲ့ဒုက္ခသင်္ခါရတွေပြည့်ပြန်မယ်တဲ့ဘာပြုပြန်ပါတော့မဲတဲ့အခါကျဟောဒီဒုက္ခသစ္စာပြုပြန်မယ်ရှင်းလားရှင်းပါဘူးအဲမသိတဲ့ဝိဇ္ဇာကြောင့်သင်္ခါရစွတ်တော့ကုသိုလ်သင်္ခါရတွေပြုလိုက်ပါလေပြုလိုက်တော့အကျိုးတရားပေါ်မလားဘာသစ္စာဘာသစ္စာဩော်ဒါပြန်မသိလို့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ရှင်းတဲ့ပြုပြန်တယ်လို့ပြုတာလေမင်္ဂလာပါဗျာ။ဒါပြမသိကြဝိညာဘုံဘဝကြောင့်လူသားကသင်္ခါရ။ရတော့ဝိညာဉ်သာသလာယနာဖသဝေဒနာဒုက္ခသစ္စာ။ဘောကြ။ဘာသစ္စာရ။ဘုဒ္ဓကြီးရဲ့ပုဂ္ဂိုလ်တွေဒကာကျော်မေမေဥတ္တမောင်တို့မေမေနောက်ကဒကာဓမ္မတွေပဲမေမေ။ဒကာဓမ္မတို့နေရာတိုင်းကိုကြောင်းကြရလား။
စိတ်ကောင်းကောင်းများထားနိုင်ကြရဲ့လားသာဓုသူသူဆိုးကူမြေဘူးမှကင်းကြရဲ့လားမင်းတို့ဆိုးတွေတကူပဲများတော့ခင်ဗျားတို့ကြောက်ကြနေကြသလားဆိုမပြောပါနဲ့ရှင်အရှုံးတင်တန်းကုန်နေကုန်ပါဘာသစ္စာနဲ့နေရဩဒုက္ခသစ္စာနဲ့နေကြရတာဒကာဓမ္မတို့ကံမကောင်းကြောင်းမတဲ့တော့မဆိုးပါနဲ့မသိတဲ့ဝိဇ္ဇာနဲ့ပြုလို့တဲ့ခုကိုကြောက်ဒုက္ခမျိုးဆိုမကြိုးပေးပါဘူး။သဘောကျ။ကျောင်းမသိတဲ့ဝိဇ္ဇာကြောင့်ပြုတဲ့သင်္ခါရကိုပြုလိုက်။သိပြီးကြောင်းနဲ့နဲ့ဟောရမယ်စပြီးတဲ့ကတော့ဝိညာဉ်နဲ့သလကဖသဝေနာဒုက္ခသစ္စာ။ဟောဒီလိုတော့ဘယ်ချိန်ရမှာပါလို့လို့ဆိုယခုပဲလို့ဒီအားကြ။အခုရထားတာတဲ့။ဒီဒုက္ခအကျိုးတရားဥပမာဖတ်ပြီးကြ။နောက်လာရတာလားအခုရတာအခုရတာကအကြောင်းလားအကျိုးလားလို့မေးတဲ့အခါကျတော့ဒီမှာစိတ်စုပ်ပါအကျိုးกว่าပြရလားအကြောင်းလားအကျိုးလားဒါဖြင့်ဒကာဓမ္မကအကျိုးရှိလို့ရှင်အကြောင်းနဲ့လိုက်ကြတော့ဝိဇ္ဇာသင်္ခါရလာပြီအာသူတို့လုပ်ရတာပဲဒါဖြင့်ဝိဇ္ဇာဖြစ်စရာသင်္ခါရဒါကတိတ်ဘွားတိတ်ပါဘူးဒီခုပြည့်စုံကွာကြဝိညာဏဝိညာဏယုတ်သလနာဖသဝေဒနာပေါ်ရည်ရပါဘူးဒါဖြင့်ဒါရေပါဖြစ်သာရောနောက်မှပေါ်သလားယခုပေါ်နေသလားယခုပေါ်နေတယ်တဲ့ဒါဖြင့်ခင်ဗျားတို့သစ္စာမသိတဲ့အဝိဇ္ဇာစီမံကလေးသင်္ခါရကပြုလို့တော့ဒုက္ခသစ္စာကြီးရတာပဲအဝိဇ္ဇာနဲ့သင်္ခါရပါသစ္စာလို့သူရပါဘူး။ယခုရထားတာကြီးတော့ပါသစ္စာ။ရှင်။သူများပြောလားကိုယ်ကိုယ်ရင်မြင်ရတာလား။ဘုန်းကြီးရထားတာလားဆရာဟောတာလား။ကဲတကယ်ကြီးညင်းပြမလို့လို့ပါဘူး။လူတွေကတိုင်းကြပြန်တယ်ဓမ္မတို့ဝိဇ္ဇာဆိုတာကသစ္စာ၄ပါးမသိဘူးနော်ဒီကဒီဝိဇ္ဇာကဒါဒုက္ခသစ္စာလို့သိရတာတည်းမသိတော့ခင်ဗျားတို့ကလွန်ခဲ့တဲ့အတိတ်ဘဝကနော်ကုသိုလ်တရားတွေမပြုဘူးပြုရပါဘူးဘယ်ကုသိုလ်ပါလဲသင်္ခါရသစ္စာသင်္ခါရကုသိုလ်ဝါဘုံဘဝလိုခြင်းနဲ့ကုသိုလ်လူဘဝနတ်ဘဝလိုခြင်းနဲ့ကုသိုလ်ပေါ့ကဲဒါလူဘဝနတ်ဘဝမှာပဲဓမ္မရည်ရင်းကြီးဘာသစ္စာဈေးကုသသစ္စာဆိုတာခင်ဗျားတို့ပြိဝေနေပေးသင့်ပြီလားဘာသာဓာတိဒုက္ခသင့်ပြီယခုပဲပြောရောနေပါလိမ့်ဘုရားရဲ့ဘာသာကဘာသစ္စာဈေးကဲတော့ကြောင့်မာရုံဘုရားရဲ့ဓာတိဝိဒုက္ခသစ္စာကောင်းဈေးကဲတော့ကြောင့်မာရုံဒါကဓမ္မတွေဒုက္ခ၄ချက်တစ်ဆက်တည်းရ။ဒုက္ခ၄ချက်တစ်ဆက်တည်းရ။တခါရည်မသိလို့လူလိုက်တဲ့ကုသိုလ်ကြောင့်ဒီထဲမှာဝိညာဏသလနာဖသဝေနာဇာတိယရှိသလားရှိပါဘူး။ဇာတိရောရှိပါဘူး။မရဏရောရှိပါဘူး။ဘာသစ္စာရောဒုက္ခသစ္စာတွေပဲဆိုတာရေးမိ။ဟောမိကြခြင်းခင်ဗျားတို့ဘယ်လိုဖြစ်နေလဲဆိုတော့လူတရားကလူတရားကပြောလိုက်မင်းကွာတဲ့ဟောဒီကံမကြီးကခုံချလို့ရှိရင်အောက်ပြရင်နတ်သမီးရမယ်လို့လူတရားကပြောလိုက်ဟောနတ်သမီးလိုချင်တဲ့ပုဂ္ဂိုလ်ကခုံချမှာလားမချဘူးချတော့ရိုးတရားသာတရားဒုက္ခသစ္စာဖြစ်မှာဒီမှာလဲဝိညာဉ်ကမင်းနာသမီးလိုကျင်လို့ရှင်ပြန်ဟောရသင်္ခါရလုံးဟုတ်လားဒီသင်္ခါရလုံးလို့ရှင်ပြန်မင်းရပါလိမ့်မယ်ဆိုပြီးကလာခုံချခံရပြီဟောဒီဝိညာဉ်နာသလနာဖသဝေနာဒုက္ခသစ္စာခင်ဗျားတို့နာသမီးလိုကျင်တော့နတ်ဖြစ်ခြင်းလူကောင်းမှတွေတွေ့ကြတဲ့စိတ်နဲ့သေးသွားပြန်တယ်ထိုးကြည့်ပဲဒုက္ခသစ္စာရှင်ဒါပြန်ဝိဇ္ဇာသင်္ခါရပါသစ္စာလေယခုရတာကဒါပြန်ဒကာရမတို့စစ်တို့ဖြင့်အပားကြောင့်အမှားကျိုးတော့ဖြင့်ကိုယ်တိုင်တွေ့နေရပြီ
တခါကြောပြောစမ်းပါဦးပါလေအမားကြောင့်ကြောင့်အမားကျိုးတော့ဖြင့်ကိုယ်တိုင်တွေ့နေရပါပြီတခါကြောနောက်တခါအမားကြောင့်အမားကျိုးများလုတ်ချင်သေးတယ်ဟုတ်ကလားတရားဟောတဲ့မှာဟုတ်တာတော့ပြင်မဲ့ကြတော့မဟုတ်ဘူးခင်ဗျားတို့သိချက်ချက်ကောင်းတဲ့လူတွေသိချက်ချက်ကောင်းပါရဲ့ဆိုကြလေပြင်ပေးရမယ်ကကျွေးပြင်ပေးရမယ်ကမသိလို့တောက်ချက်ပြန်လုပ်တာလည်းရှိသေးတယ်အနာရေးပောက်ပြီးကဖြင့်ဒါရေးကကကျွေးကသိရမကူပုတ်ခဲ့လိုက်ပြန်တယ်ဆိုတော့တဏှာတူးလို့ဘုရားရာကျေလို့ဖြစ်ခြင်းကအဲငုပ်ဝါကအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာနာကြီးပေါက်နောက်ကန္နာကြီးထူတောင်းရတာကိုယ်ဖဲ့တယ်နဲ့သူအနာတို့မတူဘူးလားအဲ့ဒါခင်ဗျားတို့ဤကြောင့်ဤခရဤဆွမ်းဤကွန်းတွေ့ရတဲ့အတွက်ကြောင့်နောက်ဘဝဖြင့်လူချမ်းသာနဲ့ချမ်းသာဓမ္မချမ်းသာအချင်းချင်းခံစားရပါလို့ဤဆိုတော့အခုအနာပေါ်မှာချက်ပြီးဖဲ့လိုက်တာအနာဝနာဆင့်တာမဆင့်သေးဘူးလားသဘောပါကြဒီရဟန်းတွေခင်ဗျားတို့အမှန်တန်ကောင်းကြောင်းချင်းဒီကလာကာလယနာမိတ်တ်ဆိုတဲ့ဆရာကောင်းနဲ့တွေ့တယ်ခင်ဗျားတို့ကြိုက်တာမကြိုက်တာပါတာဒီဟာငါခုဒါကြောင့်ငါဖြစ်တယ်ဆိုတာလည်းယုံမလားယုံပါဘူးဒါကြင်ခင်ဗျားတို့ဒီကားလို့ဆိုလို့ချင်းရင်အတိတ်ကြောင့်ပြစ္ဆုတ်ပံအကျိုးဖြစ်တယ်။ဟောဒီအတိတ်ကြောင့်ပြစ္ဆုတ်ပံအကျိုးပေါ်ခဲ့ရတယ်။ပြစ္ဆုတ်ပံအကျိုးတဲ့မှာတခါကျမဆော့နေတော့ငြိမ်ငြိမ်နေမှပြစ္ဆုတ်ပံအကျိုးတဲ့နေတော့ဆော့ပြန်လို့ချင်းချင်းဒီဟာတွေပြန်လာအောင်နဲ့ဘိဇာသင်္ခါရတွေမလာသေးဘူးလားလာလို့ရှိရင်ဒီဒုက္ခသစ္စာကျွပြန်ရရင်လေအဲမိရှိမပရိပရာအလယ်လမ်းဖြစ်တဲ့ဥစ္စာလဲရတယ်ခိုင်းတာဖြင့်ဒုတိယဘောတရားသောပုဂ္ဂိုလ်ကမင်းဟောဒီကမ္မပြဘောခုံချပါကွာအောက်ကျနတ်သမီးရမယ်လို့ပြောလိုက်တော့ဒကာဓမ္မတွေလူပိုက်ဆိုတော့ခုံချခုံချတဲ့အခါကျလို့ရှိရင်ဖြင့်အဝိဇ္ဇာသင်္ခါရကခုန်ချလိုက်တာဒါကဝိညာဉ်နဲ့ဥက္ကလနာဖသဝေနာဆိုတဲ့ဒုက္ခသစ္စာပြန်ရ။ပြန်ပါဗျာ။နတ်သမီးရကလားဒုက္ခသစ္စာရ။ဒုက္ခသစ္စာပြန်ပါဗျာ။မသိလို့ခုန်ချရ။မှန်ပါဗျာ။ခုန်ချရတယ်ဒုက္ခရ။မှန်ပါဗျာ။မသိတာဝိဇ္ဇာခုန်ချတာကမှန်ပါဗျာ။အဲရတာကဒုက္ခသစ္စာဆိုတာပေါ်လာ။ကဲအခုပဲတန်းနေကြရော။နဲ့နံပါဒုက္ခသစ္စာတဲ့နေကြရှင်းလားအဝိဇ္ဇာတွေကကုသိုလ်ကသာကုသိုလ်သင်္ခါရကသူမသိတယ်မဟုတ်သေးပါဘူးကအဝိဇ္ဇာတွေဒကာဓမ္မတို့ဒုက္ခသစ္စာကသာသူမသိတာမဟုတ်သမုဒိယသစ္စာလည်းသူမသိဘူးအဝိဇ္ဇာတွေသစ္စာလည်းမသိတော့ကြောင့်ဟောဒီမှာဓမ္မတော့တဏှာဥပါဒံနဲ့ချူတောင်းกว่าမတောင်းရဘူးဟုတ်ပါဘူးဒါတော့သမုဒိယသစ္စာကလည်းဝိဇ္ဇာကသမုဒိယသစ္စာကလည်းဒီကဓမ္မတွေချူတောင်းလိုက်တဲ့အခါကျတော့ဒုတိယဘဝပဲပြန်ရရတော့ပါသစ္စာဒါကသမုဒိယသစ္စာလည်းသူသည်ဝိဇ္ဇာကြီးဒုက္ခသစ္စာလည်းမသိသမုဒိယသစ္စာလည်းမသိသဘောကျအဲအဝိဇ္ဇာကြီးနိရောဓသစ္စာလည်းမသိသိရရဲ့မသိလို့ကဝိဇ္ဇာသင်္ခါရကဒုက္ခသစ္စာလောက်ချတယ်နိရောဓသစ္စာသိသေးရဲ့လူချမ်းသာကိုခင်ဗျားတို့ကနိရောဓသစ္စာချင်းနတ်ချမ်းသာကိုယမချမ်းသာကိုနိရောဓသစ္စာနိဗ္ဗာန်လို့ဒီလိုချမ်းသာတာမရှိဘူးလို့ခင်ဗျားတို့သိနေကြအဲ့ဒါအဝိဇ္ဇာကတရားဟောကြတယ်ခင်ဗျားတို့လူချမ်းသာနတ်ချမ်းသာယမချမ်းသာဖြစ်နေတာသင်ရတော့ပါသစ္စာအဲ့ဒါကြအဝိဇ္ဇာကနိဗ္ဗာန်လည်းမသိဘူးဆိုတော့ပေါ်ပေါ်ရှင်းမလားအဝိဇ္ဇာကမဂ္ဂသစ္စာလည်းမသိဘူးမဂ္ဂသစ္စာမသိတာဒကာဓမ္မတို့တဲ့ဩဒီကုသိုလ်လုပ်လို့ရှင်းဖြင့်အဲဘုရားတောင်းလာတဲ့ကုသိုလ်လုပ်လို့ရှင်းဖြင့်နေရာကြမှာပ
ာဓမ္မတို့သူဓာဏစေနာနဲ့ဘုံဘွားတောင်းတာလုပ်လိုက်တော့မိစ္ဆာသစ္စာလို့သူပြုပြတဲ့ပုဂ္ဂိုလ်ကိုနိဗ္ဗာန်ရောက်ချောင်းလို့ခံလိုက်ခံမှာတင်တယ်ယူပြီးလာတော့သင်္ခါရပုဂ္ဂိုလ်လုပ်လိုက်တော့ဒုက္ခသစ္စာပဲပြန်ရပေါ်လာပေါ်ပါဗျာ။ဒါပြန်ဝိညာဉ်ဒီသစ္စာတင်နေချက်မသိပါလေ။မသိ။ဒါကြကျဝိညာဉ်ကအောက်ချုပ်နေလို့ရှင်ဖြင့်သစ္စာ၄ချက်မသိတော့ဘူးဒုက္ခသစ္စာကြီးပြန်ရ။တခြားဘာရရာရှိတော့ဘာသစ္စာပဲရ။ဒုက္ခသစ္စာပဲရမယ်ဆိုတော့ကျင့်ရပလား။ဒါတော့ဒီကကလူဘဝနတ်ဘဝမြမဘဝပြောပါလားဒီဝိညာတဲ့ဒကာဓမ္မတို့မသိတဲ့အဝိဇ္ဇာဒုက္ခသစ္စာမသိတဲ့အဝိဇ္ဇာရှိတယ်တော့ကြောင့်တာယေသမီးရှိပါရဲ့ကြောင့်တဏှာမှုဆိုးလိမ်ကြီးကောက်ကြည့်တွေ့တာကသင်္ခါရသင်္ခါရဖြစ်ကြဝိညာဉ်နဲ့သရဏဖသဝေနာဆိုတော့အပေခန္ဓာလေးခုလည်းပေါ်လာလူကန္နကန္နမြမကန္နမဟုတ်ဘူးတာဝိညာဉ်ကသာလနာဖသဝေနာဆိုရဲအဝိဇ္ဇာကြောင့်ဒါယမေစီဝဲကြောင့်လိင်ကြီးတောက်ကြည့်ကျွေးကြကျွေးရတဲ့တွေ့ရကဓမ္မတို့သုတေမနေခေရဏောဟောဒီလာဆက်ပါလေအပယ်လေးပါးခန္ဓာကြီးပေါ်လာဒါကြဒါကအကုသိုလ်သင်္ခါရကြောင့်ဘယ်မှာလဲအဝိဇ္ဇာဖြစ်ဖြစ်ကုသိုလ်သင်္ခါရကုသိုလ်သင်္ခါရကြောင့်ဒါတွေလူတွေနဲ့တည်းပြမာတွေလာဖြစ်ပါတဲ့စကဲကဝိညာဉ်ကမသိပြန်သိတာလေးပါမသိတော့ဘူးတဲ့မသိတဲ့ပုဂ္ဂိုလ်ကတာယသမီးကျော်ရဲ့လိင်ကြီးကောက်ကျက်ပြီးကြလာရောင်ရဝဲကျကျွေးကြတဲ့ခါကြတော့ဘူးတဲ့ဝိညာဉ်ဖြစ်စရာအကုသိုလ်သင်္ခါရသင်္ခါရဖြစ်စရာအဲ့ဒီဝိညာဉ်နဲ့သာလနာဘဂဝေနာလူလားပြိဿာလားငရဲလားကက်ခတ်စံမရပါဘူးဗျာ။ဒီကအပေလေးပါးကြရတယ်။ဒါကြောင့်အပေလေးပါးခန္ဓာလဲဝိညာဉ်နဲ့သာလနာဘဂဝေနာပဲ။ဘာသစ္စာ။ဒီသင်္ခါရဘယ်နှမျိုးရှိလဲ။အဝိဇ္ဇာဖြစ်စရာကုသိုလ်သင်္ခါရတစ်မျိုး။အဝိဇ္ဇာဖြစ်စရာအကုသိုလ်သင်္ခါရတစ်မျိုး။အဲဒီနှမျိုးလုံးချင်တာလို့ဒီသစ္စာပဲရတယ်။ဒါကြိုရသဘောပါ။ဝိဇ္ဇာဖြစ်စရာသူ့တို့သင်္ခါရတစ်မျိုး။သူ့ကလည်းပါရ။ဝိဇ္ဇာဖြစ်စရာအကုသိုလ်သင်္ခါရဆိုရင်ဒါပဲရပါ။ဒါသစ္စာ။အဲ့ဒါဝိဇ္ဇာရှိတဲ့အဝိဇ္ဇာနဲ့မသိလို့လုပ်တဲ့ကုသိုလ်ကလည်းဒုက္ခသစ္စာပဲရပါတယ်။ဘာကြ?မသိလို့အမှုတော်ပြုတာလဲ။ဒုက္ခသစ္စာပဲရပါတယ်ဆိုတော့ဒီညမှာတချို့ပြောကြ။ဟေးတန်းကဘုရားတက္ကနဲ့နွားလာနေတယ်လို့ညာအတူတူပဲဆိုတော့ဒီခန့်ဝင်လို့ပြောတာ။ရင်းပြီလား။တန်းကဘုရားတက္ကနဲ့နွားကနေရလူနဲ့ဟေးအတူတူပဲလို့ဘုရားကျွဲဆိုလိုက်။ဘာပြောလဲလဲဆိုတော့တန်းကဘုရားရဲ့ဒီသင်္ခါရပြုပြီးဒီကလာကုသိုလ်သင်္ခါရနောက်ဘဝလိုရင်တော့ကုသိုလ်ပြုတော့ဒုက္ခသစ္စာလေးရ။မွားတော့တဲ့လူကလည်းဝိညာဉ်ရောအကုသိုလ်သင်္ခါရပြုတော့ဘာသစ္စာရ။သစ္စာကတော့တူ။ရှင်းမလား။ဘာမှတော့တူ။ဘယ်လိုမွားတဲ့ပုဂ္ဂိုလ်နဲ့ဇမ္မာဘုရားတရားနဲ့ဘုံဘဝတန်းလာလို့ရင်တကယ်ကျေမချူးပါဘူးဆိုတဲ့စကားကဒီသစ္စာမှာတော့တူလို့ပြောတာ။ရှင်းမလား။ဒါကတကယ်ကတူလာလားလို့မေးတော့သစ္စာနဲ့တော့မတူပါဘူးလေဒီကတော့ဒကာဓမ္မတွေအပယ်လေးပါးဒုက္ခဖြစ်တယ်။မှန်ပါဗျာ။ကျောင်းကဘုရားရဲ့ကတော့သူ့ကတိကိုရောက်တဲ့ဒုက္ခဖြစ်တယ်။မှန်ပါဗျာ။ဒီလိုတော့ကြာချပါသေးတယ်။မှန်ပါဗျာ။ရှင်းမလား။သစ္စာကိုကြောင်းလိုက်ရင်တော့မထူးဘူး။ကျောင်းကဘုရားရဲ့ကလည်းဘုရားလည်းကျောင်းလည်းလို့ဒုက္ခဖြစ်တာပဲ။အာမောကနေရလူပါလေတကယ်မကောင်းတာဝင်နေရပါသစ္စာရပေါ့ပါဗလားဟုတ်ပါဘူးဒုက္ခလေတကယ်ကျွဲဒီလိုမှတ်လိုက်ပါတောင်းကြရဘုရားတကယ်ကဘုံဘဝတောင်းတာပြီးလှုပ်လို့ရှင်းဖြင့်သူ့ကတိဒုက္ခတဲ့ဘယ်လိုမျိုးရှိကြရင်လဲနွားကကျွဲကပြီးတကယ်တဏှာလုံးနေတဲ့ပုဂ္ဂိုလ်ကဝိရပြည့်စရာသင်္ခါရကြောင့်အပယ်လေးပါးငရေကိစ္စံကိစ္စဒုက္ခတဲ့ရှင်းမလားသစ္စာမှာတူညာတော့လေသုက္ကတိဒုက္ခတိဆွဲရအောင်ပေါ့ဗလားပေါ့ပါဘူးသစ္စာကြတော့သုက္ကတိဒုက္ခတိကြတော့မရှိပါဘူးသဘောကြ
ေတဲ့တွဲဘုရားတရားဓမ္မတွေမှာသစ္စာဒုက္ခသစ္စာရရင်ဘယ်မှမကောင်းဘူးလို့မှားရှင်းမလားဒုက္ခသစ္စာကရမယ်ဆိုရင်ဘယ်မှမကောင်းဘူးဆိုတာကျေနပ်ပါလားဘယ်ကြကဘယ်မှမကောင်းဘူးဆိုတာကအကြောင်းကိုပြန်ကြည့်လိုက်တော့အဝိဇ္ဇာသင်္ခါရကြောင့်ဘဝဖြစ်ဖြစ်အဝိဇ္ဇာသင်္ခါရကြောင့်ကျမ်းစာဆရာတကာရဲ့ဒုက္ခသစ္စာတဏှာမှုဆုံးကလည်းဝိဇ္ဇာသင်္ခါရကြောင့်ဟုတ်လားအပယ်လေးပါးဒုက္ခသစ္စာဒုက္ခမှာတူတဲ့ဒုက္ခတိဒုက္ခတိပါဒါဖြင့်တကယ်တည်းဘယ်ဟာကြိုက်လဲဒုက္ခတိဒုက္ခသစ္စာကြိုက်သလားဒုက္ခတိဒုက္ခသစ္စာကြိုက်သလားဟာရိုးရိုးပြောရိုးရိုးပြောတကယ်ကျရိုးရိုးပြောမှာဒုက္ခဒုက္ခသစ္စာကြိုက်ကြရဓမ္မတို့ဒုက္ခတိဒုက္ခသစ္စာကြိုက်ကြလားသစ္စာကြောက်တူသွားသစ္စာကြောက်တူသွားဒါကြောင့်ဒီတရားကိုမနာရလို့ရှင်ခမားတို့တစ်ခုကြိုက်ဖြစ်မှာဒီတရားကိုသိချာနာတော့ဒုက္ခသစ္စာရင်တူတူဖြင့်ဘယ်ဒုက္ခမှမကြိုက်ဘူးသဘောကျလားအဲမှုသေးပြီဒီပွေးကလေးသွားပြီဝန်ချောပြီးသေးတာနဲ့ဟုတ်လားတခါကျဲအဲဒီပြင်တရားကြီးတွေစားပြီးဝန်ချောသေးတယ်တရားကြီးမျိုးကမစားပြီးဝန်ချောသေးတာနဲ့တခါကျဲဘယ်အချောသေးတယ်နော်ရှင်းပြီလားဝန်ချောသေးတာကြီးကကျူးသေးရဲ့လားအဲဒီဝန်ချောသေးတာကြီးပဲဆိုတော့ဘာရလူခန္ဓာလဲဒုက္ခကိစ္စဒုက္ခပါဘယ်လိုခန္ဓာတွေရောဒါပြန်ဘာကြေပဲလုံးမမချောချင်မှန်းနဲ့ဝန်ချောပြရတာဒုက္ခကြီးပဲဘာကြေဒုက္ခတိဝန်ချောချင်သလားဒုက္ခတိဝန်ချောချင်မလားမချောချင်ဘူးဆိုလို့ရှိရင်ဒိနဲ့ကပြန်လို့ရပါခဲဒါကြတဲ့ဥသံမွန်ကိုလူဘွားလည်းဒုက္ခသစ္စာတရိစ္ဆာန်ဘွားလေဘာဖြစ်လို့ဒီနှစ်ခုတူရပါလေဆိုတော့ဟောဒီဝိဇ္ဇာသင်္ခါရကလားတူအကြောင်းလားအကြောင်းလားဒီတော့ကျိုးကြတော့ဝသက်္ခါရရှင်းမလားဒါဖြင့်ဒီရာဓမ္မတွေဒီလွန်နေပြီးတော့အတိတ်ကာလကနော်အတိတ်အကြောင်းတော်လားသမှုရာသစ္စာလုတ်ခဲ့တဲ့တွေ့တဲ့ဒီရာဓမ္မတို့တဲ့ယခုပြစ်ဆုံးပါခါလာနော်အကျိုးရှိတဲ့ဒုက္ခသစ္စာကြီးနဲ့ဆက်ဆက်ပါပြီ။ဘုရားများဖန်ဆင်းတဲ့ဝိလာတဲ့ခါရကဒီလိုကြပဲရှိတယ်။အကြံဓမ္မခရကလာဖန်ဆင်းလို့ဒုက္ခသစ္စာကြီးရတာလား။မဟုတ်ပါဘူးဝိဇ္ဇသင်္ခါရကြောင့်။အဲ့တော့အကြံဓမ္မတွေဟိန္ဒူဖြစ်စေခရစ်ယာန်ဖြစ်စေဒီကြောင့်လည်းခုဒါနဲ့ပဲဆိုသူတို့ဟောရဆရာလို့တဘကြသူကဒါဝါဘုရားလို့ခါတယ်အဲ့ဒါသင်္ကေဘုရားဘာသာမျိုးလုံးလိုက်ကြည့်တော့မသိလို့လူကန်းလို့ဟောဒီဒုက္ခသစ္စာရမသိလို့အဘုဒ္ဓလို့သောရောက်ဒီဒုက္ခသစ္စာရဒါတော့ဒီတော့ခမရတဲ့ညာနဲ့မှလည်းရှင်းတယ်ဝိဇ္ဇာသင်္ခါရကပဲကျတော့ခန္ဓာဖြစ်ကြောင်းသူသိဘုရုကြောင့်ပါရိမ့်မိဗလားဒါဖြင့်ဟုတ်တယ်ဟုတ်တယ်ခင်ဗျားတို့သင်္ခါရအဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်မှာဒီသင်္ခါရပြုပါဘူး။ဒါကြောင့်အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်မှာသင်္ခါရကကုသိုလ်သင်္ခါရလည်းဘုံဘဝကြောင့်တဲ့ကုသိုလ်ကိုလည်းအဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်မှာပြုပါဘူး။မင်းနဲ့သင်္ခါရအဝိဇ္ဇာကဟောဒီဒုက္ခသစ္စာမသိဘူးဗျာ။မသိတော့ဒုက္ခသစ္စာမသိတော့သူကုသိုလ်ကိုပြုတော့ပြုတယ်။ဒါကြလေလူဘဝနတ်ဘဝရပါလေဆိုတော့ဒုက္ခသစ္စာမသိတော့လူဘဝနတ်ဘဝဒုက္ခသစ္စာလို့မသိတာကအဝိဇ္ဇာပြုတာကသိမလားအဲဒီဝိဇ္ဇာသင်္ခါရကိုပြုလို့လည်းကျင့်တခါကျွဲဒုက္ခသစ္စာယုံနိုင်တယ်လက်ခံရမယ်ဆိုတာမသိကြဘူးလားအခုကိုယ်တိုင်ကိုရမှသာဘူးလားတော်ကြကဲတခါတခြားတော့ဘာသာမတနာလို့လည်းဘာပြင်းမရှိဘူးစိုက်ကြည့်ရင်လည်းမသိတာနဲ့ဘောဓိဒုက္ခသစ္စာမသိတာနဲ့အဘုဒ္ဓလို့တည်းအဘုဒ္ဓသင်္ခါရတွေမလို့ဘူးဆုံးချက်လို့တဲ့ဒီသစ္စာတွေဒုတိယဘဝမှာဝိညာဉ်နာသလနာဘသဝေနာဆိုတဲ့အပယ်လေးပါးခန္ဓာပေါ်တိုင်းမပေါ်တဲ့ဘာသစ္စာဖြင့်မသိလို့ပြုလို့လဲဒုက္ခသစ္စာပဲ
မသိလို့ပြုလို့ကြာဘူးသေးဖြင့်ကုသိုလ်မသိတဲ့ကုသိုလ်ရဲ့ဒုက္ခတစ္ဆာချုပ်မသိရကုသိုလ်ရဲ့ဒုက္ခတစ္ဆာချုပ်ဒါကြွရင်းနေရင်းနေပါဗျာဩော်ဒါပြဲကြောက်ရကုသိုလ်ရဲ့ရှိသေးရှိပါဗျာအကုသိုလ်ကကြောက်ရမှာဘူးဒီကုသိုလ်ရဲ့ကြောက်ရပါဗျာမသိလို့လုပ်တဲ့ကုသိုလ်ရဲ့ကြောက်ရမှာပါဗျာပေါ်ကြဒါကြောင့်သံဃာတို့ပြောရနေစမ်းပါဦးမစုပါနဲ့သိပြီမှလုပ်ပါပြောရမပြောရဒီဒုက္ခသစ္စာရောက်သွားမှဆိုလို့နဲ့ငံပါရောက်သွားမှဆိုလို့အကြီးကျယ်ပဲတကားသိဆုံးမရပါနဲ့တကားကျယ်ကျင်းနပ်ပလားတောင်းပြီဒါကအခုတော့ပြည့်တော့မှပြီးသွားရဲ့မသိတဲ့ပုဂ္ဂိုလ်သံသမာဝတ္တိအထုတ်တယ်။မှန်ပါဗျာ။ဟောဒီမှာယမာရီဖြစ်တယ်။မှန်ပါဗျာ။ယမခန္ဓာ၅ပါးလားဖြစ်။မှန်ပါဗျာ။ပါဋိစ္စံ။မှန်ပါဗျာ။သံလားဟာလေဒုက္ခသစ္စာပဲကျုပ်။မှန်ပါဗျာ။သူသည်ဒန္တာတိဒီပြမာရီဟာအမှန်မှန်ချမ်းသာတဲ့ခန္ဓာိုက်။မှန်ပါဗျာ။မသိလို့ပေါ်ပြီ။မှန်ပါဗျာ။ဒီလိုသံသင်္ခါရတွေသင်ကျူးစားတော့သမထအလုပ်တွေမလုပ်ဘူး။လောကသေးသေးရှားမှန်းကသမထကအကျိုးပေးတော့ခန္ဓာ၅ပါးပြန်ရ။ဘာသစ္စာ။အဲဒါကြောင့်အနန္တာပိသင်္ခါရသုတိသာမျှဟောပြန်တဲ့တကားကျွေရ။ဒါဖြင့်အဝိဇ္ဇာပိစီသင်္ခါရသည်ပုံညာပိသင်္ခါရလည်းရှိတယ်။ကုသိုလ်သင်္ခါရလည်းရှိတယ်။အကုသိုလ်သင်္ခါရရှိတယ်။ဓမ္မဖြစ်ကြောင်းသင်္ခါရပါကျုပ်ပေးခိုင်းတာအဝိဇ္ဇာအုပ်ချုပ်လို့ဘယ်နည်းနဲ့မှနိဗ္ဗာန်ကိုမပါဘူးရာဇခာရီရဲ့ပါရီကပါနေအဲ့ဒါကြောင့်တရားဓမ္မတို့အမတ္တမကြောက်ရရကောင်းပါလေကုသိုလ်လုပ်တဲ့ဆိုမဲ့လေဆေးပြေမှကောင်းပါလေပေးပြရင်လည်းမကောင်းဘူးဒုက္ခသစ္စာရမယ်ဆိုရင်ဒုက္ခသစ္စာလွတ်မဲ့ကုသိုလ်ဆိုရင်ဒါကြောင့်ကုသိုလ်လုပ်တဲ့အခါကျတော့ခန္ဓာဉာဏ်ရောက်ပြီးဒီကလာခန္ဓာဖြစ်ပြမြင်ခန္ဓာဒုက္ခသစ္စာသိပြီဒီဒုက္ခသစ္စာကြီးလွတ်လို့ကျွတ်လို့လို့သူပါတယ်ဗျာလို့ဆိုတော့ဒကာဓမ္မတို့နိဗ္ဗာန်ကျုပ်ပေးဒုတိယကွက်လာသေးလားတဲ့နိဗ္ဗာန်ပဲလာတော့ဒါဒုက္ခသစ္စာသိတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာရဲ့မတူရှင်းမလားရှင်းပါဗျာပြုလို့ကလည်းဒုက္ခသစ္စာသိပြီးလုံးမယ်ဆိုလို့ရှင်ဒုက္ခသစ္စာမှလွတ်ချင်လို့ယူပါရယ်ဆရာပေးပါရယ်ဆရာကမ်းပါရယ်ဆရာဆိုတော့ဒုတိယဒုက္ခသစ္စာလာသေးရဲ့ဘာလို့ပြုလို့ကလည်းဒုက္ခသစ္စာကြောက်လို့ရှင်ပါဗျာဒုက္ခသစ္စာရသေးရဲ့ရှင်ပါဗျာဒါကဒုက္ခသစ္စာသူမရလို့ရှင်ဒုက္ခချုပ်တာကသူရမှာရှင်ပါဗျာဒုက္ခချုပ်တာပါခေါ်ကြမှာနိဗ္ဗာန်ပဲဆိုတာသိကြကြလားဒါဖြင့်တရားဓမ္မတို့လူနေကြနေပေနေကြနေမှာလဲဆရာတော်ကမှညာလို့ရှင်းဖြင့်တရားကျော်လို့တာသုပါပါဘုရားအားလုံးတရားဓမ္မတွေယနေ့သဘောကျကျပါပါဘုရားဒါဖြင့်ဒီလောက်ဒီကားလို့ဆိုလို့ရှင်းဖြင့်အမတန်ကြောက်เสียကောင်းတဲ့အနေပဲဆိုတာလဲကောင်းကောင်းရှင်းညပါဘုရားဒါဖြင့်ဒီလိုလုပ်ကြမလို့ယခုဗျာဓမ္မတွေတိအကြောင်းကိုအားထုတ်လို့နှဲ့ကြိုးရတယ်။ဒီတိအကြောင်းကိုနောက်ကျအားထုတ်ဦးမယ်ဆိုလို့ရှိရင်ဗျာဓမ္မတို့ယခုရထားတဲ့ခန္ဓာတွေကဒီအဝိဇ္ဇာတွေအဝိဇ္ဇာတွေတဏှာတွေဘဝတွေရပြန်လုပ်ကြအောင်မယ်ဆိုရင်ဒီအနာဂတ်ဘဝရအောင်မရဘူးလား။ဒါကြကျော်သုံးငါထားလို့ရင်တော့လေးပြန်ရမယ်။သုံးကထလို့ရင်ဒါပြေဃာရမတို့သုံးကဘယ်ကျဲကပောက်ပွားတာလို့ဆိုတဲ့အရေးကိုမေးနှစ်ခဲကပောက်ထွက်ဥမာဥသမောင်ကြီးရဲ့ဒီနှစ်ခဲနှစ်ခဲနေလုံးနဲ့ဝိနည်းကံဥသမောင်ကြီးတို့သွားလို့လားလို့ပြောရင်ထိုင်လို့ပေါ့နှစ်ခဲရောက်နေဘူးလားအဲ့ဒီရောက်နေတော့ပဲတခါတဲ့ဒဂရမတွေကသောဘုရားကနာအာမထုတ်တော့သစ္စာမသိပြန်မသိပြန်တော့ဝိဇ္ဇာကပြန်ရောက်ရောက်ပြန်တော့ငါဒီဘဝချမ်းသာတာနေသေးတယ်နောက်ဘဝဒီလည်းချမ်းသာတာလုံးမယ်ဆိုတော့သင်္ခါရပြန်လို့ဒါပြန်ဝိဇ္ဇာသင်္ခါရပဲပြန်ခဲ့ပြန်ပြန်လဲတော့ဘာသစ္စာပြန်လို့ပါလေ
ဒုက္ခသစ္စာတွေကတော့အခုရတာကဒုက္ခသစ္စာ။ဝန်းနဲ့အမှုရသစ္စာမျိုးစေ့ကလာပေါက်ပြန်။ဒါဖြင့်သေဒီချမ်းမဲ့နဲ့အနာဂတ်ဒုက္ခသစ္စာဆိုတာရမှရပါမယ်။ရှင်းတယ်ဗျာ။ဩဒါဖြင့်ဒကာဓမ္မတွေဘိတရားဟောနေကြခွေဘယ်ကျဲမှာဟောနေကြတယ်ဆိုတော့နှစ်ကနှစ်ကျဲမှာဟေးသုံးတရားမပါပါရှင်နဲ့မှန်ပါဗျာနှစ်ကျဲမှာသုံးတရားမပါပါရှင်နဲ့ဆိုတာကဝိကာတို့သင်္ခါရတို့သနာဥပါဒံတို့ဘဝတို့တကယ်ကျဲမပါပါရှင်နဲ့နှစ်ကျဲကသုံးမပေါက်သွားပါရှင်နဲ့ပါတယ်ဗျ။တရားကိုပါပါ။ဒါကြောင့်ယခုပြစ္ဆုတ်ပံဖြစ်တဲ့ကာလဆိုနှစ်ဖက်ကြပြ။မှန်ပါဗျာ။ဖက်ကဘာလို့လို့ရှိသလဲတော့မြင်တဲ့အခါကျတော့မင်းတို့ဒီတဲ့အဝိဇ္ဇာသင်္ခါရကနာဥပါဒံဘဝပြန်လို့ပြန်။မှန်ပါဗျာ။ဒါပေမဲ့ကလုတ်ကြပါလေတစ်သေးကလုတ်ကြလားနှစ်သေးကလုတ်ကြလား။နှစ်သေးကနေပြီးဒီကာလဥဒ္ဒမောင်တို့ဒကာကျွဲတို့နေတယ်နဲ့မှနေတော့ခင်ဗျားတို့ကသစ္စာမသိတဲ့အလုပ်လုပ်ပြန်တယ်။ဟုတ်ပါပါဘုရား။ဝိဇ္ဇာသင်္ခါရပြန်မလုပ်ဘူး။ဟုတ်ပါပါ။ငါဥပါဒံကံနေရော။ဟုတ်ပါပါ။အာဒါဖြင့်ဒုက္ခတွေကသမုဒိယဒုက္ခပင်ကသမုဒိယသိပြီးပြန်ပြီ။ဟုတ်ပါပါ။ဘယ်လိုဆိုရ?ဒုက္ခပင်ကသိပြီးပြန်ပြီ။ဒါလေးကိုသဘောကျအောင်တရားဓမ္မတွေလေးလေးစားစားလေးနားထောင်ပါ။ဟုတ်ပါပါ။သစ္စာကောင်းနှစ်သေးကနေပါရီသိပြန်ဒုက္ခသစ္စာပင်ကြီးကလေပါသေးတယ်သိပြန်ဟာဒီမူရိယသေးတယ်မျိုးကြလို့ရှင်ဒုက္ခပင်တော့ပေါ့ဦးမယ်ဘာကြအဲဒီမူရိယသေးတယ်သိတဲ့တော့ဟောဒီမှာအနာကဒုက္ခပင်ကြီးပေါက်လာတော့ဝိညာဏသာလနာဖသဝိညာဏဇာတိကရမရဏမလာဘူးလားပါသေးတာလေဒုက္ခသစ္စာနိဗ္ဗာန်ခန္ဓာကြီးခန္ဓာဒုက္ခသစ္စာပင်ကြီးတဲ့မှာအဝိဇ္ဇာတဏ္ဍဥပါဒံကံတွေကိုခမည်းတော်ကကျူးစားနှစ်သေးကသစ္ခန္ဓာပင်ကြီးကတရားကျွေအသီးတွေမဟုတ်တဲ့အစိတ်သီးတွေသီးလာနှစ်ခန္ဓာပင်ကြီးကအစိတ်သီးတွေသီးလာတဲ့အခါကျတော့ဘုရားလို့လုံမဲတဲ့ခါကြတော့နိက္ခန္ဓာတွေကဘုရားဓမ္မတို့တိစ္ဆုပံတိစ္ဆေကာလမှာတဲ့ခင်ဗျားတို့ကပါရီဟုတ်ပြန်အောင်ဆိုတော့ဒနာတို့ဥပါဒံတို့ကံဒီပြန်လို့ပြန်ဒါလည်းဒီဘက်လာပြန်တော့အဝိဇ္ဇာသင်္ခါရဘဝဥပါဒံတဏှာတွေပြန်လို့ပြန်ဒါကြောင့်တိစ္ဆုပံအကြောင်းချင်းရ၅ပါးခင်ဗျားတို့တိစ္ဆုပံဘဝ၆လို့ပြန်ပြီးဒီကံနေရတယ်ဒါပေမဲ့တိစ္ဆုပံအကြောင်းချင်းရ၅ပါးဆိုတာအမြဲတော့နှစ်နံပါတ်ယခုရတဲ့ခန္ဓာကိုယ်တွေကအသေးပွင့်တွေပတ်လာ။အသေးတွေသိလား။မသိဘူးလား။ဟောကွက်လိမ့်မယ်ကွာ။ဟောဒီအနာဂတ်တွေနဲ့မသက်ဘူး။ဘာရင်ရမလဲဆိုတော့ဝိညာဉ်နာယုတ်ဆိုတဲ့ခန္ဓာ၅ပါးပြန်ရ။ဘာသစ္စာ။ဟောကြည့်ပြောတာမဟုတ်ဘူးကြီးကဒုက္ခသစ္စာချင်းနာကကျုံကြီးပါနေတယ်။သိရမလား။ဘာရင်ဒါဖြင့်ငဃာဓမ္မတို့ပြစ္ဆုတ်ပံကာလအကြောင်းတရား၅ပါးကြောင့်အနာဂတ်အကျိုးတွေလာကြတယ်။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။ဒါဖြင့်ဒီလိုလုပ်ကြရတော့အတိတ်အကြောင်းကြောင့်ပြစ္ဆုတ်ပံအကျိုး။မှန်ပါဗျာ။ဒီကြောင့်နှစ်ဖြစ်တယ်။မှန်ပါဗျာ။နှစ်သေးကနေပြီးကာလငဃာဓမ္မတို့သိတဲ့သဘောတူတာတွေပြန်လုပ်ကြ။မှန်ပါဗျာ။မလုပ်ဘူးလား။မှန်ပါဗျာ။ဒါကြောင့်သိတဲ့သဘောတူတာပြန်လုပ်တဲ့အတွက်နံပါတ်လို့တော့၃။မှန်ပါဗျာ။ဒါဖြင့်လေးရေကျိုးပေးမယ်။ဒါဖြင့်သစ္စုပန်ခန္ဓာတွေကပေါက်ပွားတာတွေကဘာသစ္စာလဲ။သမုဒိယသစ္စာ။အနာကခမည်းတော်ရမှာကဘာသစ္စာ။ဒါဖြင့်ခမည်းတော်ဒီတပတ်ရတာ။အတိတ်ကြောင့်သစ္စုပန်ဖြစ်။တပတ်ရ။သစ္စုပန်တွေကသစ္စုပန်အကြောင်းတရားတွေပြန်လို့ပြန်။ဒါကြောင့်အနာကအကျိုးတရားတွေဘယ်နဲ့နေတော့။အနာကအကျိုးတရားဘာသစ္စာလဲလား။ဒီနာရာကျူရီယာဒုက္ခသစ္စာတွေကဘာရင်းများပြီးမဲ့ပွက်မဲ့ရှင်သေးလို့ဒါတွေပြန်သေးဦးမယ်ဒါတွေပြန်သေးနဲ့နာမပြန်ဖြစ်မယ်နဲ့နာမတွေက3အသီးတွေသေးလာပြန်6နာမ6နာမတွေကတရားတွေသေးဦးမယ်ဆိုတော့
ြင့်တက်ပြန်ဖြစ်ပြီ။အဲ့ဒါတင်းနဲ့သုံးလေးတင်းနဲ့သုံးလေးကြီးလဲတယ်။ဘယ်လိုလဲရမလဲ။တင်းနဲ့သုံးလေးတင်းနဲ့သုံးလေးကြီးလဲနေမယ်ဆိုတာရင်းနေပြီလား။ဒါဖြင့်သစ္စာဖွဲ့လိုက်တော့သမုဒိယသစ္စာဒုက္ခသစ္စာ။သမုဒိယသစ္စာဒုက္ခသစ္စာ။ဒါဖြင့်သစ္စာဘယ်နှပါးလဲ။နှပါးပဲ။အင်းသမုဒိယကြောင့်ဒုက္ခဖြစ်ဒုက္ခရဲ့မှာသမှုရိယပေါ်သောကြောင့်နာကဒုက္ခရှိဒီလမ်းမနေဘူးလားဒါဓမ္မတွေကြည့်တဲ့ဆာရွက်နဲ့ကြိုက်ကြလားဒါဖြင့်ဘုန်းကြီးတို့ဓမ္မတွေယုတ်စားဒီလိုပဲလဲနေတော့မလားတဲ့ဖြတ်လန်းရှာရပါဘူးဆက်ရပါဘူးဗျာဖြတ်လန်းရှာတော့ဓမ္မတွေပေါ်ပါလိမ့်မယ်တဲ့ဘာဖြစ်အစဒီလိုပါနဲ့နံပါတ်ခန္ဓာတွေက၃နံပါတ်တဏှာတို့ဥပါဒံတို့ကံတွေခင်ဗျားတို့ဖြတ်လို့တပည့်ရတယ်ဒီတဏှာဥပါဒံကံတွေဖြတ်လို့တော့ဟိုတဲ့ဝေဒနာနဲ့တဏှာဆက်သွားပြီဆက်သွားပြီလားတဏှာနဲ့ဥပါဒံရောဆက်သွားပြီဥပါဒံနဲ့ကံတွေရောဆက်သွားပြီဘာဆက်လို့ချင်းဇာတိနဲ့ခွဲကျင်လို့မရတော့ဇာတိနဲ့ခွဲကျင်လို့မရဘူးဒါဖြင့်ခင်ဗျားတို့ဒီသုံးခုမလာလို့ရှိရင်ဖြင့်ဇာတိစရာမရဏလုံးလုံးပါဘူးဒီလိုမလာဘုရားဓမ္မတွေတဲ့ဟောဒီအစက်ကိုချုပ်ရနင်းနဲ့သုံးအစက်ကိုဥဒ္ဓမ္မဘာလို့ကချုပ်ရနင်းနဲ့သုံးအစက်ကိုချုပ်ရအဲ့ဒါဒီအဲ့ဒီဖြုံနေကြီးဟာဖြင့်ဓမ္မတို့ဖွက်လမ်းမှတ်ပါနင်းနဲ့သုံးအစက်ဓာဒီဖွက်လမ်းလို့မှတ်ပါဒကာကျွပါတယ်လို့နေ့နေ့ခဲက3ဘောက်ပွားမှာမှန်ပါဗျာနေ့ခဲက3ဘောက်ပွား3ဘောက်ပွားရင်ဆရာဟောဒီအစပြုတ်မှန်ပါဗျာညမရင်ဒီကဘယ်တော့မှပြုတ်မှန်ပါဗျာဥပ္ပါမလားပြန်မလားပြန်ပါဗျာအဲ့နတ်ရှင်မှဒီအစဖြတ်ပြင်မယ်ငါကြီးရှိပြီ